အားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုနေ့လည်းပိုင်းသတင်းအနေနဲ့ကိုစီပြောထားတဲ့သတင်းလေးကျွန်တော်နားထောင်မှဖြစ်ပါတယ်เนาะဟုတ်ကဲ့ဘာတွေလဲဆိုတော့ကျွန်တော်တစ်ချက်လောက်တော့ကြည့်လာအောင်တဖက်မှာတော့မန္တလေးတိုင်းကပြည်ဦးလင်မြို့ပြင်ပတ်ပတ်လေမှာအကြံဖက်စစ်ကောင်းစီတက်ကတိုက်ပွဲမဖြစ်သေးပဲနဲ့မနေ့ကညပိုင်းမှာလက်နက်ကြီးလက်နက်ငယ်ပစ်ခတ်တာတွေအပြင်drone နေနဲ့ပါဘုံကျဲတာတွေလုံနေတယ်လို့ဒေတာကန်ပြည်သူတွေကရန်ကုန်ခေတ္တကြီးပြောပါတယ်။ကြောင်ရင်ရနေကြတယ်နော်။ဇူလိုင်လ10ရက်နေ့ဖြစ်တယ်မနေ့ကည8နာရီလောက်ကစပြီးပြည်ဦးလွင်မြို့ပြင်နမ်ကကျေးရွာဘက်အချမ်းအပါဝင်မြို့ပြင်ပတ်ပတ်လေကိုအချမ်းဖက်စစ်ကောင်စီတပ်ကတိုက်ပွဲမဖြစ်သေးဘဲနဲ့လက်နက်ကြီးတွေလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေ drone နဲ့ဘုံကျဲတာတွေလုံနေတယ်ဆိုပါတယ်။အဲဒီကပြူစောတီတွေကတော့လေ့ကျင့်ပြီးကြိုပစ်နေတာလို့ပြောနေကြသလိုမနေ့ကည8နာရီလောက်ကနေည10နာရီလောက်အထိကိုရန်တန်ပစ်ခတ်နေကြတာဖြစ်တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်။လက်ရှိမှာလည်းအကြံဖတ်စစ်ကောင်စီကပြည်ဦးလင်မြို့မှာလုံခြုံရေးတွေတိုးမြင့်ထားတဲ့အပြင်အခုရပိုင်းတွင်းမှာပဲမန္တလေးကပြူစော့တီတွေနဲ့စစ်မှုထမ်းတင်တန်းအပတ်စဉ်တစ်ကတပ်သားအစ်စ်တွေပါထောင်နဲ့ချီခေါ်ယူထားပြန်တယ်လို့လည်းသိရပါတယ်ခင်ဗျ။ကဲနော်။တပ်သားအစ်စ်တွေတဲ့ပြည်ဦးလင်လာတိုက်ရင်သူတို့ကတိုက်အောင်ပဲကြားရတယ်မနော်။အဲ့တော့ဘယ်လိုဖြစ်မလဲဆိုအားလုံးသိပြီးသားပဲနော်။စီရေးကျွားတဲ့သူတွေနဲ့အခုမှ3လ4လလောက်နေပြီတင်တန်းဆင်းလာတဲ့လူတွေတွေ့ကြမှာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတော့ထပ်ကြည့်လာအောင်နော်ရှမ်းပြည်နယ်မြောက်ပိုင်းက2020ခုစစ်စင်ရဲ့ဒုတိယလှိုင်းတိုက်ပွဲတွေအတွင်းလာရှိုမျိုးအခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံစစ်ကောင်စီတပ်တွေအနေနဲ့လက်နက်ချအညံ့ခံတာတွေမလုပ်အောင်အနီးကပ်ကြီးကြပ်ကြဖို့စစ်ကောင်စီကညွန်ကြားနေပြန်တယ်လို့လာရှိုမျိုးအခြေဆိုင်ရမခစစ်ဌာနချုပ်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်2020ခုစစ်စင်ရဲ့ပထမလှိုင်းမှာတုန်းကလောက်ကိုင်းဒက္ခဆအပါဝင်စစ်ကောင်စီတက်ကဘုံမူးချုပ်6ဦးနဲ့အရာရှိစစ်သည်4000ကျော်ဟာစံချိန်တင်လက်နက်ချသွားတဲ့အတွက်2020ခုစစ်စင်ရေးဒုတိယလိုင်းမှာအဲ့ဒီလိုတက်ရင်အလိုက်ဘျူဟာအလိုက်လက်နက်ချအညံ့ခန္ဓာတွေလုံးဝမဖြစ်အောင်အနီးကပ်ကြီးကြပ်ဖို့စစ်ကောင်စီကညွန်ကြားထားပြန်တယ်လို့စစ်ကောင်စီရဲ့လာရှိုမျိုးအခြေစိုက်အရှိမြောက်တိုင်းစစ်ဌာနချုပ်သတင်းရင့်မြစ်ကိုတိုင်ကရန်ကုန်ခေတ္တကိုပြောထားပါတယ်အဲ့ဒီအတွက်အခု2020ခုစစ်စင်ရေးဒုတိယလိုင်းမှာပါလာရှိုမျိုးကအရှိမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ရင်းတပ်ဖွဲ့တွေအနေနဲ့လက်နက်ချအညံ့ခန္ဓာမျိုးထွက်ပြေးတာမျိုးတွေလှုပ်လာရင်တော့ဖမ်းမိတဲ့အချိန်အေးအေးယူမှာမဟုတ်တော့ဘဲတခါတည်းပြစ်တပ်ပြစ်မယ်ဆိုပြီးတော့ပါချိန်ချောက်မှုတွေရှိလာနေတယ်လာရှိုမျိုးအခြေစိုက်ရမခစစ်ဌာနချုပ်သတင်းရင်းမြစ်ကပြောထားပါတယ်ဒါအပြင်အကြံဖက်စစ်ကောင်စီကအရှိမြောက်တိုင်းစစ်ဌာနချုပ်လက်အောက်ခံတပ်မှုတွေအရာရှိကြီးတွေရဲ့ကိုရေးရာဇဝင်တွေနဲ့ဆွေမျိုးတွေရဲ့စည်ရင်တွေကိုပါထပ်မံပြုစုပေးဖို့ညွှန်ကြားထားပြီးအကယ်၍လနချမှုထွက်ပြေးမှုတွေဖြစ်လာရင်ဆွေမျိုးတွေအထိပါဖန်းစီအရေးယူခံရမယ်ဆိုပြီးတော့လဲချိန်ချောက်မှုတွေရှိနေတယ်လို့သိရပါတယ်ခင်ဗျ။ကဲတဖက်မှာတော့ရခိုင်ပြည်နယ်မြောက်ဦးမြို့ကတိုက်ပွဲမှာတေသွားပြီးဆိုပြီးသတင်းထွက်ခဲ့တဲ့အကြံဖက်စစ်ကောင်စီရဲ့တပ်မ71တပ်မမှုဘုံမကြီးမင်းမင်းထွန်းဆိုတဲ့သူဟာမသေးသေးပဲတရုတ်မြန်မာနယ်စပ်အထိထွက်ပြေးသွားခဲ့ပြီးတက်ကိုလည်းတင်းရှောင်နေတယ်လို့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်။အခု2024ခုနှစ်ဖေဖော်ဝါရီလ9ရက်နေ့ကပဲမြောက်ဦးခမရပုံခုံခုံကိုအရကတတော်အေအေကတိုက်ခိုက်သိမ့်ပိုက်တဲ့အချိန်စစ်ကောင်စီဘက်ကတပ်မ71တပ်မမူဘုံမူကြီးမင်းမင်းတွန်းဆိုတဲ့သူဟာပေသွားပြီဆိုပြီးသတင်းတွေထွက်ခဲ့တယ်ဆိုပါတယ်ဒါပေမဲ့အခု9လကျော်တဲ့အခါမှာတော့အဲ့ဒီဘုံမူကြီးမင်းမင်းတွန်းဆိုတဲ့သူဟာမပေသေးပဲထွက်ပြေးသွားခဲ့ရကနေလက်ရှိမှာတရုတ်မြန်မာနယ်စပ်အထိရောက်နေပြီတက်ကိုလည်းမပြောင်းမဲတိမ်းရှောင်နေတာကိုစစ်ကောင်စီကသတင်းရထားပြီလို့စစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်အဲ့ဒီလိုထွက်ပြေးနေတဲ့တပ်မ71တပ်မမူဘုံမကြီးမင်းမင်းထွန်းဆိုတဲ့သူဟာတာချီလိတ်ဘူဟာမှုဘဝမှာတုန်းကတရားမွေးလုပ်ငန်းများစွာကနေအယံချမ်းသာသွားပြီးစစ်စင်ရဲ့အခြေအနေမကောင်းတာနဲ့ရအောင်ဂွင်းစင်ပြီးတော့ထွက်ပြေးနေတာဖြစ်တယ်လို့လဲစစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်တို့သတင်းပုတ်အနေနဲ့ပေါ့နော်မန္တလေးထောင်အောင်ပြန်လွတ်တဲ့လူငယ်တွေပေါ့နော်ပြန်ပြီးတော့စစ်ကောင်စီပြန်ဖမ်းပြီးတော့အဲ့လိုမျိုးစစ်တပ်တွေထည့်နေဆိုသတင်းပေါ့နော်တစ်ချက်ကြည့်လာနော်နာသိဆိုးစုရဲ့ဖမ်းဆီးထောင်ချခြင်းခံခဲ့ရပြီးနောက်ထောင်ကနေပြန်လည်လွတ်မြောက်လာတဲ့လူငယ်တွေကိုယခုရပိုင်းဆိုးစုကပြန်လည်ဖမ်းဆီးနေတယ်လို့ဒေသခံသတင်းရင်းမြစ်တွေက MP ကိုပြောပါတယ်။ဆရာနာသိဆာပြီးခဲ့တဲ့2021မှာဖမ်းဆီးခံခဲ့ရပြီးဆိုးစုကအမှုစဉ်တရားစွဲထောင်ချလို့ထောင်နှစ်နှစ်ကြာခံရပြီးနောက်ပြီးခဲ့တဲ့2023နှစ်ကုန်ပိုင်းနဲ့ယခု2024အတွင်းထောင်ကပြန်လည်လွတ်မြောက်လာတဲ့လူငယ်တွေကိုစုပ်စုကနေအိမ်တွေထဲအထိစဉ်နေမိပြန်လည်ဖမ်းဆီးနေတာလို့ဆိုပါရယ်
မန္တလေးမှာ905နဲ့ပြန်လွတ်လာတဲ့သူတွေကိုတော်တော်များများပြန်အဖမ်းခံနေရတယ်။ဒီတစ်ပတ်အတွင်းကို9ရောက်ပြန်ဖမ်းသွားတာသိရတယ်။ပြန်ဖမ်းခံရတဲ့သူတွေကလည်းဘာမှလုပ်တော့တာမဟုတ်ဘူး။အဲ့ဒါကိုဘလို့တွေကြောင့်ဖမ်းနေဆိုတာမသိဘူး။ထောင်ကားလွတ်လာပြီးအိမ်မှာပြန်နေတဲ့သူတွေကိုခွေးတွေကပြန်ဆွဲနေတာလို့မန္တလေးမြို့ကန်တူကအမတ်ပီကိုပြောပါရယ်။ပြန်လည်ဖန်ဆင်းသူရဲ့မိသားစုတွေကဆိုရင်ကညှိနှိုင်းအဆင်ပြေဖို့ပြန်လည်လွတ်မြောက်ဖို့မျှော်လင့်နေကြတယ်လို့ဆိုပါတယ်။ဆိုဆိုကမန္တလေးမြို့အနှံ့ပေါ်တာဆွဲတာလမ်းသွားလမ်းလာတွေကိုဖန်ဆင်းငွေညစ်လက်နက်ပြမိုက်ကြီးခွဲတာစိတ်ထင်တိုင်းပြစ်ခတ်တပ်ဖြတ်တာတွေကျွလွန်နေတယ်လို့ဒေသခံတွေကပြောပါတယ်။ဆရာနာသိန်းတဲ့2021ဖေဖော်ဝါရီကနေ2024ဇွန်28ရက်အထိ3နှစ်ကျော်အတွင်းနိုင်ငံတော်စအုပ်စုကဖမ်းဆီးခဲ့သူ 26,936 ဦးရှိပြီးအဲ့ဒီအထက်ကတချို့ပြန်လွတ်က 2,654 ဦးမှာဆက်လက်ဖမ်းဆီးထိန်းသိမ်းခံရဆဲဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောက်ရှောက်ရေးအဖွဲ့ AABB ကထုတ်ပြန်ထားပါတယ်။ AABB ဟာစအုပ်စုရဲ့လူအခွင့်အရေးချိုးဖောက်မှုဖြစ်စဉ်တွေကိုနေ့စဉ်မှတ်တမ်းပြုစုဖော်ပြနေတဲ့အဖွဲ့ဖြစ်ပြီးအထက်ပါအရေးအတွက်ဟာသူတို့ကောက်ယူရရှိထားတဲ့အချက်လက်သားဖြစ်ပြီးမြေပြင်မှာပုံမှုများပြားနိုင်တယ်လို့ဆိုပါတယ်။ကဲဒါလေးတွေပေါ့နော်။မန္တလေးမှာပေါ့နော်။သတိထားစရာပေါ့နော်။ဒီဖမ်းခံထားတဲ့လူတွေလူငယ်တွေပေါ့နော်။လွတ်ရစေလို့ပြန်လွတ်တဲ့ဟာကိုပြန်ဖမ်းမိမှာပေါ့နော်။ဘာလို့မလဲတော့မသိဘူးပေါ့နော်။ဒါလေးရှိနေပါတယ်နော်။သတိထားဖို့ပါ။ဟုတ်ပြီနောက်ဆုံးမှာတော့ကျွန်တော်ကိုစီးရဲ့သတင်းလေးတစ်ချက်ကြည့်လာအောင်နော်။ထိုင်းရောက်မြန်မာပြည်အတွက်ပေါ့နော်။ထိုင်းရောက်တည်းရဲ့မျောလင့်နေတဲ့ဗတ်စရင်အဲ့ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့လည်းတော်တော်များများလာမေးကြတယ်တိတဲ့သူတွေကကိုစီတည်င်းတင်လိုက်ပါအောင်ပြောအဲ့ဒါဘာလဲဆိုတော့လက်ရှိထိုင်းနိုင်ငံမှာအစိုးရကတရားဝင်ဗတ်မဖွင့်သေးပါဘူးเนาะဗတ်မဖွင့်သေးပါဘူးလက်ရှိအကျိုးဆောင်တွေပေါ့เนาะပွဲစားတွေကတို့ကတို့စရင်ကောက်နေကြတာအဲ့တော့ကျွန်တော်ပြောချင်တာကဒီကျွန်တော်တို့အလုပ်သမားတွေအတွေ့အဲ့ဒီအကျိုးဆောင်ပွဲစားတွေမရှိလို့လည်းမရဘူးဒါပေမဲ့ပွဲစားတဲမှာလည်းတကယ်စနစ်မှန်မှန်နဲ့เนาะမှန်မှန်ကန်ကန်လှုပ်ပေးနေတဲ့ပွဲစားတွေရှိတယ်လို့ပစံရရဲ့အတော့ပဲကလိန်ကချစ်လှုပ်ပြီးတော့ဘာမှကို့နိုင်ငံသားအချင်းချင်းခေါင်းပုံဖြတ်နေတဲ့ပွဲစားတွေလည်းရှိတယ်။အဲ့တော့ဘတ်တွေဖွင့်ပြီဘတ်တွေဖွင့်ပြီဆိုတဲ့ဟာမျိုးနဲ့ပစံနေတောင်းကြတယ်။အဲ့တော့ဈေးတွေအမျိုးမျိုးဖြတ်ကြတယ်။8000ဖြတ်တဲ့လူတွေ9000ဖြတ်တဲ့လူတွေ10000ဖြတ်တဲ့လူနဲ့ဘလို့ပဲဖြစ်ဖြစ်တိထားမှာကလက်ရှိဘန်းမဖွင့်သေးပါဘူး။နော်ဟုတ်လားမဟုတ်လားတော့မတည်ဘူးကျွန်တော်တို့ဒီထိုင်းဘက်ကပြောထားတဲ့စကားရှိတယ်။အဲ့ဒါကတော့နောက်3လလောက်အထိဒီဘက်ကိုဖွင့်မဲ့အစီအစဉ်မရှိဘူးလို့ကြားသိရတယ်ဒါဟိုတရားဝင်ပြောတဲ့စကားတော့မဟုတ်ဘူးဒါပေမဲ့သူတို့အတွင်းကနေပြောတဲ့လူကြီးတယောက်ကလှမ်းပြောတာအဲ့တော့ဟုတ်ဒီရှိမဟုတ်ဒီရှိဘက်ဖွင့်လို့ရှိရင်လည်းပြင်ညာပေးမှာပဲလူတိုင်းပြင်ညာကြမှာပဲကျွန်တော်တို့လည်းပြင်ညာပေးမယ်လက်ရှိအချိန်မှာအစိုးရကဘက်ဖွင့်နေတာမဟုတ်ပါဘူးပွဲစားတွေကသူတို့ကသူတို့စရင်ကောက်တာအဲ့တော့ကိုကစရင်ပေးထားခြင်းနဲ့ဆိုလို့ရှိရင်နံပါတ်1အရေးကြီးပါတယ်လိုင်းပေါ်ကတွေ့ရလူကိုပတ်စံမလွှဲပါနဲ့နော်ဒီပွဲစားကတကယ်မှန်မှန်ကန်ကန်လုပ်နေတဲ့လူလားတာဝန်ယူမှုတာဝန်ခံမှုရှိလားအရင်စီစစ်ပေးပါနော်ဖြစ်နိုင်လို့ရှိရင်ကိုယ့်လက်ထဲမှာကိုယ်ပတ်စံလုံလုံလောက်လောက်တာအရင်ရအောင်စုပါစရင်တင်ဖို့ဟာမလောစရာမလိုဘူးနော်အဲ့တော့တချို့ကြတော့အာစရင်တင်ဖို့တွေ့ရလူနဲ့ကောက်တင်လိုက်တယ်နောက်တစ်ခုရှိတာကဒီမှာဟိုဈေးချိုကနောက်လိုက်တဲ့ကိစ္စအာလိုင်းပေါ်မှာချိန်ညာထားတာတွေ့တယ်ဘယ်ကလူမှန်းလဲမသိဘူးသူများတဘော8000ယူရင်သူကတော့9000နဲ့ရတယ်အာဈေးချိုတယ်ဟဲ့သွားပြီးတော့လောလောဆယ်ပတ်စံဘယ်လောက်တွင်းရမလဲ900တွင်းရမလဲ1000တွင်းရမလဲ2000တွင်းရမလဲသွားလွှဲလိုက်တယ်ပြီးမှပြဿနာကြီးတက်လာရင်ဟိုလူကူညီပေါင်းဒီလူကူညီပေါင်းဆိုတော့လက်ရှိကျွန်တော်တို့ထိုင်းရောက်တွေအတွက်နော်ဘယ်သူ့ကိုမှအားကိုးလို့မရဘူးကိုအားကိုးမှရမယ်အချိန်ကျွန်တော်တို့မှအမိဖမဲ့နေတဲ့အချိန်လိုပဲတန်ယုံဆိုတာဘာမှလုပ်လို့မရဘူးနော်တိတဲ့တိုင်းသူတို့ပတ်စံဘယ်ရမလဲဘာကြီးဖြတ်ကမလဲဒီလောက်ပဲသူတို့အာယုံနဲ့ထဲတာအမချင်မှာဖြစ်နေတဲ့အလုတ်တမားတွေရဲ့အခက်အခဲကိုသူတို့ဘာမှလိုက်ကူညီပြင်းချင်းပေးတာမဟုတ်ဘူးတေချာနော်ဒါတွေကအဲ့ဒီအတွက်ပြဿနာဖြစ်လာမှသူ့ကူညီပါအောင်ငါ့ကူညီပါအောင်ဆိုရင်ခံရတာပဲအဖက်တင်မယ်အဲ့တော့လက်ရှိအလုတ်တမားကူညီစောက်ချောင်ရဲ့အဖွဲ့တွေကလည်းသူတို့နိုင်ထောက်လိုက်လုပ်နေတယ်ဒါသူတို့မှလည်းသူတို့ဘတ်ဂျက်နဲ့သူတို့ချိန်ပြီးလုပ်ရတယ်ဘယ်သူမှသူတို့ဘတ်ဂျက်ထောက်ပံ့ပေးထားတာမရှိဘူးနော်ဒါကြောင့်မို့လို့ပြဿနာကိုမရှာကြပါနဲ့နော်ကိုကဗတ်စရင်တင်မယ်ဆိုလေတိတိချာချာတာဝန်ယူမှုတာဝန်ခံမှုရှိတဲ့နော်သူအလုံးလောက်တာဘလို့လဲလူကိုယ်တိုင်တိတယ်အဲ့လိုလူမျိုးကိုတက်တည်းတက်ကာရအထောက်ထားနဲ့ပြောဗန်စလစ်ဆိုတော့ဗန်စလစ်အဲ့လိုမျိုးငွေလွှဲပေးပါအကဲကိုကမတင်ကျင်သေးဘူးဆိုလဲရတယ်လက်ထဲမှာတာပတ်စံကင်ထားပါအဓိကပတ်စံအဓိကပဲကိုလက်ထဲပတ်စံအစင်းနေရှိရင်ဘတ်ဖွင့်လာတာနဲ့ကောက်လုပ်လိုက်လို့ရတယ်ဟုတ်တယ်မလားနောက်ဆုံးပြအခုနေစရင်တင်လို့ရှိရင်8000နဲ့ရမယ်ဘတ်ဖွင့်မှ
နော်ချက်ချင်းကောက်လောက်မယ်ဆို9000ပေးရမယ်ဆိုအဲ့ဒီ9000ယူအဲ့ဒါတေးကြတယ်ဟုတ်တယ်မလားပတ်စံ900တထောင်ကုန်ရတာကိုမနှမျောနဲ့ပို့ပေးရမှာကိုမနှမျောနဲ့အဓိကကိုယ့်ရဲ့ထွင်းနေစာနော်မတမာလူတွေမရောက်သွားဖို့ဟာကိုတတိဂရုစိုက်ကြအချောင်တွေတိတ်မလိုက်ကြနဲ့နော်အဒါကျွန်တော်ဟိုကျွန်တော်လာပြောနေတာကြာပြီအဲ့နောက်ပြီးတော့ခုနှစ်ကဘက်တင်မှာဘတ်စင်းတင်လို့ရပြီလားနော်ဘတ်ဖွင့်နေပြီဆိုသူတို့လာမေးလူအသင်းတဲ့တပုံကြီးပဲဘတ်ကအစိုးရတရားဝင်မဖွင့်သေးဘူးနော်ဒါကျွန်တော်အားလုံးတည်အောင်ကြီးညာပေးတာပါဒါကြောင့်မို့လို့ဒီရှင်းပြောမယ်ပွဲစားကိုရွေးတဲ့နေရာမှာလဲတတိထားကြပါဈေးချိုတာနောက်မလိုက်နဲ့တောင်းဝင်ယူမှုတောင်းဝင်ခံမှုရှိတဲ့လူကိုဆက်သွယ်ပါအကဲကိုကဘလူးမမဆက်သွယ်ခြင်းယူဆိုလဲလက်ထဲတာပတ်စံကိုကစုထားပါနော်အဲ့တော့တနေ့တနေ့လိန်ခံထိတဲ့ပြဿနာတွေကမျိုးစုံပဲနော်အဓိကငွေလွှဲတော့မယ်ဆိုရင်ဘယ်ရဘယ်မှမတူလွှဲတယ်မက်ဆေ့ချာလေးဆိုအခုဆိုကျွန်တော် Facebook အကောင့်ဆိုရင်နော်ကျွန်တော်နာမည်ကျွန်တော်ရုပ်တဲ့ဖွင့်ထားတဲ့ Facebook အကောင့်အတူတပုံကြီးအဲ့ဒီမှာသွားပြီးတော့တရီးသနတ်သွားဝယ်တဲ့လူနဲ့နော်ဟိုတော်လန်ရေးအတွက်အလူငွေလွှဲတဲ့လူနဲ့ကျွန်တော် Facebook အကောင့်ဆိုရင်အေးကိုစီရဲ့ Facebook အကောင့်ကိုဆက်သွယ်တော့မယ်ဆိုကိုစီ Facebook အကောင့်အစ်စ်ကဘယ်ဟာလဲအရင်လစ်လာဟုတ်တယ်မလားပြီးလို့ရှိရင်ပတ်စံလွှဲဖို့အတွက်လည်းကိုစီဟုတ်မဟုတ်အခုဆိုကျွန်တော် Facebook အကောင့်ဆိုဘလူးမတ်ရှိတယ်ဟုတ်လားအကောက်တူလို့ဆိုဘလူးမတ်မရှိဘူးအဲ့လိုမျိုးပေါ့အခုကိုကဒီပွဲစားနဲ့လှုပ်တော့မယ်ဆိုရင်လေဒီပွဲစားအကောက်ကတေးချာလာဟုတ်တယ်မလားဗီဒီယိုကောခေါ်တင်ခေါ်မယ်ဟုတ်လားပြီးလို့ရှိရင်စလစ်ပို့လိုက်မယ်ဒါတွေကိုတက်တေးရပြန်ယူထားမယ်ဒါမျိုးတွေလှုပ်ထားမယ်ဆိုရင်ပြဿနာတွေရှင်းဖြစ်လာလဲကျွန်တော်ရှင်းရတာလွယ်တယ်နော်ပင်မမစင်းစင်းရဲလှုပ်ထားရတဲ့ပတ်စံပြနော်အဲ့တော့ဟိုအတရားနောက်ကိုလိုက်ပြီးတော့မဆုံးချုံအောင်လို့ကျွန်တော်တင်ပြရခြင်းဖြစ်ပါတယ်ဘတ်တွေမဖွင့်သေးပါဘူးနော်ကဲဒါကတော့ကိုစီပြောတဲ့သတင်းပဲဖြစ်ပါနော်အဲ့တော့ထိုင်းရမြန်မာတွေအတွက်နော်ဘတ်စင်းမဖွင့်သေးဘူးဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့နေ့လေးကင်မာတော့တင်ပြပေးတဲ့သတင်းတွေကတော့လောက်ပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကျရင်လည်းကျွန်တော်နောက်ထပ်သတင်းပေါ်နဲ့ပြန်တွေ့ကြမယ်နော်